ဖွဲ့စည်းပုံပြင်ဆင်ရေးနဲ့ပတ်သက်ပြီးဒီကနေ့ပြည်ထောင်စုလွှတ်တော်မှာ9ရက်မြောက်နေ့အဖြစ်ဆက်လက်ဆွေးနွေးနေပါတယ်။ဒီကနေ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအခြေအနေတွေကိုသိရှိနိုင်ဖို့နေပြည်တော်မှာသတင်းယူနေတဲ့ကျမတို့ရဲ့ DVB သတင်းတောက်ဖြိုးသက်ပိုင်မြင့်ကိုဓာတ်ရိုက်မေးမြန်းကြည့်ပါဦးမယ်ရှင်။ဟုတ်ကဲ့ပါဖြိုးသက်ပိုင်ရဲ့ဒီဖွဲ့စည်းပုံပြင်ဆင်ရေး9ရက်မြောက်နေ့လွှတ်တော်ကိုယ်စားလှယ်တွေရဲ့ဆွေးနွေးမှုအခြေအနေလေးကိုအရင်ဆုံးပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ကိုစလဲရီရဲ့ဆွေးနွေးမှုတွေပြီးသွားရင်ပြင်ဆင်ချက်ပုံမှန်တွေကိုအတည်ပြုဖို့အတွက်ဘယ်လိုဆောင်ရွက်ဖို့စီစဉ်ထားတယ်လို့ကြားသိထားပါလဲရှင့်ဟုတ်ကဲ့ဗျာကိုစလဲရီရဲ့ဆွေးနွေးမှုတွေဒီနေ့မှပြီးသွားပြီဆိုလို့ရှိရင်တော့ဆုံးဖြတ်အတည်ပြုတာတွေတော့နောက်တစ်ခါအင်ကာနေပါမယ့် match တော့၁၀ရက်နေမှာဆွေးနွေးဖို့အတွက်စတင်ဆွေးနွေးမှုအတွက်ရှားလာတဲ့ဘုဒ္ဓတော်နိုင်ငံကမပြီးကအစီအစဉ်မှာပြောရတာဒီလိုဆောင်ရွက်တဲ့နေရာမှာတော့လေပြည်အောင်ဘုဒ္ဓတော်ကညီတော်ရည်ဒုတိယတော်ရည်ဒီကတော့ဘာလို့ချဲ့လဲပုံစံတိုင်းဘုတ်မက်ဆန်တာပြီးခိုင်ပြဘုတ်မက်ဆန်တာပြီးတဲ့ပုံစံမျိုးနဲ့ဆွဲပါလေဖြစ်တယ်ဗျ။အဲပြီးတော့ဒီပုံမှန်ဒီတော့ကာကြီးနဲ့ဆက်ဆက်တဲ့ပြင်ဆင်ချက်ပုံမှန်ပုံမှန်ကွဲ55ခုအတွက်ပြီးတော့ဆလာမဲနံပါတ်၄ဆောင်နဲ့ပုံမှန်ဒီတော့ကာကြီးနဲ့ဆက်ဆက်တဲ့ပုံမှန်ပြင်ဆင်ချက်ပုံမှန်ပုံမှန်ကွဲ80အတွက်ပြီးတော့ဆလာမဲနံပါတ်၅ဆောင်စုစုပေါင်းဆလာမဲနံပါတ်၄ဆောင်နဲ့ဆွဲပါလေဖြစ်တယ်ဗျ။ကျွန်တော်လက်ရှိကြားရတာအရှာဆိုလို့ရှိရင်ဒီလိုပဲကွဲအတီးပြတာပြီးတော့စုစုပေါင်းတဲ့တော့ဆောင်ရွက်တော့ရှိတယ်ဒီကဟုတ်ကဲ့ဟိုက NLD ပါတီကနေပြင်ဆင်ချက်တွေအများကြီးတင်သွင်းထားတယ်လေအဲ့ဒီပြင်ဆင်ချက်တွေကိုရောပြင်နိုင်မှမလားဘယ်လိုသုံးသပ်ထားပါလဲရှင်ဟုတ်ကဲ့ဗျာဒီပေါ့လေပတ်စုံပြင်ဆင်ရေးဒီပြင်ဆင်မှုနဲ့ပတ်သက်ပြီး NLD ပါတီကပြင်ဆင်ချက်စုပေါင်း150ချက်တင်သွင်းထားတယ်ဗျာလက်ရှိပေါ့လေကိုယ်စားလှယ်ရဲ့ဆွေးနွေးမှုကိုကျွန်တော်ပြန်ပြီးတော့သုံးသပ်ကြည့်မယ်လို့ရှိရင် NLD ပြင်ဆင်လို့ရဲ့အချက်တွေကလက်ရှိအခြေအနေကြီးရောအလုံးစုံကတော်တော်လေးကိုဖက်နေတယ်လို့ပဲသုံးသပ်ထားရတယ်ပတ်စုံပြင်ဆင်မှုဆိုလို့ရှိရင်ပေါ့လေဒီအနေဆုံးတော့ဟုတ်ကဲ့ပါအခုလိုရှင်းပြပြီးလို့ကျေးဇူးတင်ပါတယ်နော်ဒါကတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေး9ရက်မြောက်နေ့မှာဘာတွေဆွေးနွေးနေသလဲဆိုတာကိုသိရှိနိုင်ဖို့နေပြည်တော်ကသတင်းတောက်ဖြိုးသက်ပိုင်မြင့်ကိုတိုက်ရိုက်မေးမြန်းတင်ဆက်ခဲ့တာပါဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်